မင်္ဂလာပါရှင်။တန်လွင်ခတ်သတင်းဌာနရဲ့တိုင်းနယ်ပြည်နယ်အသီးသီးကထင်ရှားသိထားကြသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်မကတော့ရမင်းပါ။ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့မန္တလေးမြို့မှာကြားဖြန့်တွေဖမ်းမိတဲ့သတင်း။မြောက်ကျောက်ရွာကနဲ့ပတ်သက်ပြီးစက်ကောင်စီကသတိပေးထုတ်ပြန်တဲ့သတင်း။စက်ကောင်စီနဲ့ပတ်သက်တဲ့စင်ကာပူကုမ္ပဏီကိုအရေးယူပေးဖို့တောင်းဆိုတဲ့သတင်း။ကုလအကြီးအကဲနဲ့စက်ကောင်စီတို့တွေ့ဆုံတဲ့သတင်းနဲ့လေကျောင်းရန်ကြောင့်မင်းတပ်မြို့နယ်မှာလူစုလူဝေးမလုပ်ဖို့တတိပေးတဲ့သတင်းဒီလိုစိတ်ဝင်စားဖွယ်ရသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်မန္တလေးမြို့ချမ်းရည်တာဆန်မြို့နယ်ပြည်ကြီးမြတ်မှန်ရပ်ကွက်ကနေအိမ်တစ်ခုမှာအွန်လိုင်းငွေလိမ်လုပ်ငန်းကြားဖြန့်လုပ်ကိုင်နေတဲ့တရုတ်နိုင်ငံသား၄ဦးနဲ့မြန်မာနိုင်ငံသား18ဦးကိုဩဂတ်လ18ရက်နေ့ကဖမ်းဆီးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်အွန်လိုင်းငွေလိမ်လုပ်ငန်းမှာအသုံးပြုတဲ့ကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေလည်းဖမ်းဆီးရမိတယ်လို့ဆိုတာပါဖန်စီခံရသူတရုတ်နိုင်ငံသားတွေကတော့အမျိုးသား3ဦးနဲ့အမျိုးသမီး2ဦးတို့ဖြစ်တယ်လို့သိရပါတယ်ရှင်။ Ampos လို့ခေါ်တဲ့မြောက်ကျောက်ယောဂကအိန္ဒိယနဲ့ဒေသရင်းနိုင်ငံတွေမှာကူးစက်ခံရသူတွေရှိနေတာကြောင့်ပြည်ရင်းလေစိတ်စိတ်ကန်းနဲ့နေဆက်ဝင်ပေါက်တွေမှာယောဂကာကွယ်ထင်းချုပ်ရေးလုပ်ငန်းတွေလုပ်နေတယ်လို့စက္ကစီရဲ့ကျန်းမာရေးဝန်ကြီးဌာနကဩဂတ်လ19ရက်နေ့မှာထုတ်ပြန်ပါတယ်။ယောက်ျောက်ယောဂကူးစက်မှုနဲ့ပတ်သက်ပြီးဩဂတ်လ14ရက်နေ့မှာကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကလည်းနိုင်ငံတကာပြည်သူ့ကျန်းမာရေးအရေးပေါ်အခြေအနေအဖြစ်ကြေညာထားတာပါကူးစက်မှုကာကွယ်ဖို့အတွက်ယောဂလက္ခဏာခံစားနေရသူတွေအနီးကပ်ထိတွေ့တာမျိုးရှောင်ကျင်တာလက်အိတ်နဲ့နှာခေါင်းစည်းဝတ်ဆင်တာလက်ဆေးတာစတဲ့နီးလန်းတွေကိုလှုပ်ဆောင်သင့်တယ်လို့လည်းဆိုထားပါတယ်ရှင်စင်ကာပူအစီအစဉ် Imagine Town San City EDC ဟာစက်ကောင်စီကိုဆက်လက်ငွေပေးချေနေပြီးစက်ကောင်စီနဲ့သူတို့ရဲ့လုပ်ငန်းတွေကိုပိတ်ဆို့အရေးယူဖို့ Justice for Myanmar ကစင်ကာပူအစိုးရကိုတောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့မှာစစ်ထောက်ချုပ်ရုံးကငှားရမ်းထားတဲ့မြေပေါ်ကနေ Golden City Control အင်အားအတွက်2024ခုနှစ်ဇွန်လအထိ6လအတွင်းမှာ ETC ကမြေငှားရမ်းကစင်ကာပူဒေါ်လာ6သိန်းပေးချေခဲ့တယ်လို့ GFM ကဖော်ပြထားတာပါ။ ETC ဟာစက်ကောင်စီကိုအာဏာသိမ်းကာလအတွင်းစုစုပေါင်းစင်ကာပူဒေါ်လာ 5.58 တန်းပေးချေခဲ့တယ်လို့လည်းသိရပါတယ်ရှင်မြန်မာနိုင်ငံမှာအကူအညီလိုအပ်နေသူတွေစီလူသားချင်းစာနာမှုအကူအညီတွေပေးနိုင်ရေးအတွက်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA အကြီးအကဲနဲ့စက္ကစီလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနတို့ကဩဂတ်လ19ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့တယ်လို့စက္ကစီကထုတ်ပြန်ပါတယ်အဲ့ဒီတွေ့ဆုံမှုမှာ UNOCHA ရဲ့နိုင်ငံခြားသားဝန်ထမ်းတွေပြည်ဝင်ခွင့်ရဖို့အကူအညီလိုအပ်နေသူတွေစီလူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့သဘောတူညီမှုဆလွှာအမြန်ဆုံးလက်မှတ်ရေးထိုးနိုင်ဖို့ကိစ္စတွေဆွေးနွေးကြရလို့ဆိုတာပါဒါအပြင်အစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့အသင်မှတ်ပုံတင်ခြင်းကိစ္စရပ်တွေကိုလည်းဆွေးနွေးကြရလို့သိရပါတယ်ရှင်ချင်းပြည်နယ်မင်းတပ်မြို့နယ်တွေကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေစတိုက်ပြုတ်လုံနေတဲ့အတွက်လူစုလူဝေးမလုပ်ကြဖို့ချင်းနေတာကာကွယ်တပ် CDF ကထုတ်ပြန်ချပါတယ်လူစုလူဝေးမပြုတ်လုံကြဖို့အပြင်နေအိမ်နီးမှာပုံခိုးခြင်းနေရာတွေတိကျတိုးထားကြဖို့တာဝန်ရှိသူတွေကိုသတင်းပေးမြန်းဖို့နဲ့သတင်းမှဖြန့်ဝေတာတွေမပြုတ်လုံကြဖို့ကိုလည်းတတိပေးထားတာပါစက်ကောင်စီဟာဩဂတ်19ရက်မနက်အစောပိုင်းမှာမင်းတပ်မျိုးအမှတ်လေးတနေရာကိုပေါင်900ပုံနဲ့ဘုံအသေး9လုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ရှင်တန်လွင်ခတ်သတင်းဌာနရဲ့တိုင်းနယ်ပြည်နယ်အသီးသီးကထင်ရှားသိထားကြသတင်းတွေကိုထုတ်နှုတ်တင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်အေးချမ်းသာခြင်းကိုယ်အေးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်